တရှိနေတော်ရှိဟောင်းပစ္စည်းများအလုံးမဲမင်္ဂလာပါ Crazy Entertainment ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ဒူဂျာစမ်းကြံမှုတွေနဲ့ပြည်နေတဲ့အသက်ရှိရဲ့ရှီဟောင်းအဖို့တန်ပစ္စည်းတွေအကြောင်းကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီရှီဟောင်းပစ္စည်းတွေဒူဂျာမှုတွေကိုအများသူငါဘုသူတာဖြစ်ကြားဘူးစေဖို့ပြန်လည်မျှဝေတင်ဆက်ပေးလိုက်ရပါတယ်ကျမတို့ရှီဟောင်းသုတေသနဌာနတွေမှာနှစ်ပေါင်း28နှစ်နေပါတာဝန်ထမ်းဆောင်လာခဲ့ပေမဲ့ရှီဟောင်းပစ္စည်းတွေနဲ့ပတ်သက်ပြီးတော့ရှောင်းလို့တောင်အင်ကိုတက်လို့မရှိပါဘူး။ဘာလို့လဲဆိုတော့ကြောက်လို့ပါ။ကိုလုံးရတဲ့အလုပ်ဟာရှင်းမြို့ဟောင်းတွေကိုတူးဖို့ရဆိုတော့ပြားတိုက်မှာပြသနေတဲ့ပစ္စည်းတော်များကတူးဖို့ရေးပေကနေလာကြတာပါ။ပြားတိုက်မရောက်ခင်လက်လက်ဆက်ဆက်မြေကြီးတွေကနေကျွန်တော်တို့လိုတူးဖို့ရေးသမားတွေကထုတ်ယူပေးခဲ့ကြပါ။တခုရှိတာကရှီဟောင်းပစ္စည်းတွေဟာအမြဲပဲရှင်းတတ်နေရဆိုတာပါပဲ။တို့ဟာတို့ရဲ့မူလသခင်တွေကိုတန်တန်တတဖြစ်နေကြတော့ဆိုတာပါပဲ။အကင်တယ်မတက်ရင်ဒုက္ခရောက်တတ်တယ်။ဒါကိုတချို့ကခိုက်တယ်လို့ပြောလို့ရှိကြပါတယ်။တန်ခွာ96ခုနဲ့တိုင်းုံမျိုးမှာရှိတဲ့ဇေတီကုန်းတစ်ခုကိုတူဖို့သူတေသနာပြုခဲ့ရှာတော့ကရှေးအောင်တူဖို့ရေးအဖွဲ့ရိတိုင်းုံမရောက်ခင်မိုးလေဝသရုံဝန်တန်းအင်ရအတွက်မြေချင်းတူရင်ကနေဖျားကုန်းကိုတွမိရာကနေရှေးအောင်အုတ်ခွဲဖျားသစ်သစ်လေးတွေထလာပါတယ်။ဒါကိုတာချီလိုက်ပတ်သွားမဲ့ကားဆရာတွေကသူတို့လက်ကအောင်အန္တရာယ်ကင်းအောင်ဆောင်ထားခြင်းလို့ခွင့်မတောင်းမဲနဲ့တည်ယူသွားကြတာ။လန်ခီးမှာကားပြက်တဲ့ကားကောင်းထဲမှာမွေးတွေ့ရဲ့စသဖြင့်ထူးခြားတာတွေဖြစ်လာလို့ပြန်ပို့ကြပါတယ်။နောက်တစ်ခုကဘာသာခြားတယောက်အဲဒီကပဲအုတ်ခွဲဘုရားတစုကိုယူသွားတာအဲ့ရဝင်တော့ခေါင်းအောက်မှာမွေကြီးခွင်နေလို့ပြန်ပို့ကြရပါတယ်။စသဖြင့်ရှီအောင်ပစ္စည်းတွေနဲ့ပတ်သက်လို့ထူးထူးခြားခြားကြရပါတယ်။ရန်ကုန်မြို့မှာရှိတဲ့အခုရန်ကုန်ရှီအောင်ထဏခွဲရုံဟာအရင်ကရှီအောင်ရဲ့ရုံချုပ်ဖြစ်ပါတယ်။ဒါကြောင့်ရှီအောင်ပစ္စည်းတွေထားတဲ့ကျမတို့အခေါ်ဘော်ကန်ကြီးရှိပါတယ်။အနေနဲ့အရရက်ကအရေးကြီးတဲ့ရှေးပစ္စည်းတွေကိုတကအထက်တဲ့တော့အထက်ထက်နဲ့ထားပါတယ်။တရားပစ္စည်းတွေဟာအထူးပြပွဲတွေပြသဖို့ထုတ်တဲ့ကသူ့နေရာမှာသူထားပေမဲ့ပြောင်းနေတတ်တယ်လို့အဆိုရှိပါတယ်။ရှီအောင်ပစ္စည်းထုတ်ယူတဲ့ဝန်ထမ်းတွေကဗစက်ကနေကဲကဲအပိုင်မယူပါဘူး။ပြပွဲအတွက်ပါခဏယူပြီးပြမှာပါ။ကိုယ့်အကိုပြန်နာကြပါ။အဲ့လိုပြောဆိုမှနောက်တစ်ချိန်ဒီဘော်ကန်ကြီးရဲ့ကိုဝင်တော့မှသူ့နေရာမှာပဲတွေ့ရတယ်လို့ဆိုပါတယ်။တခါကပြပွဲတစ်ခုအတွက်ပြူတင်းကားရိရှိတွဲကြရတော့ရေတွဲတိုင်းအရေတွဲကတစ်ခေါက်နဲ့တစ်ခါမတူဘူးတဲ့။ဒါနဲ့အထက်ရာရှိလူကြီးတွေဟာဒါဘလို့ဖြစ်တာလဲဆိုတော့အထာတိရဲ့လူကဆရာကြီးသူ့ဟာသူပြန်မှန်သွားလိမ့်မယ်။ညနေ၄ခွဲမှပြန်ဝင်ပြန်ရေတွဲကြမယ်။အဲလိုပြောရင်လည်းခုနကအတိုင်းယူထားရင်လည်းပြန်ထားကြဒါနိုင်ငံတော်ပြပွဲပြတ်ရမှာဘသူမှအပိုင်မယူဘူးလို့ပြောပြီးနောက်တစ်ချိန်ဘော်ကန်းကြီးရဲ့ကိုပြန်ဖွင့်ပြန်ဝင်ရေတွဲတော့မှရေတွဲလို့အမှန်ထွက်တဲ့။ဒါရီဟာယုံကြည်ရခက်ခဲဆိုပေမဲ့တကယ်ကြုံခဲ့ရတဲ့သူတွေဟာကြုံခဲ့ကြရတယ်။ပြီးခဲ့နှစ်ပိုင်းကပဲနိုင်ငံသားငှားပြရမယ့်စနစ်တော်တစုကိုဝန်ထမ်းတယောက်ကတည်ယူပေးရင်နဲ့တပတ်တော်လဲခေါ်ပါအောင်လို့နောက်ပြောလို့ပြောမိရကနေတကယ်ပဲအဲ့ဒီဝန်ထမ်းဟာအဲ့ဒီဖျားနဲ့တူနိုင်ငံသားပြပွဲကိုပါသွားပါတယ်။ယုံကြည်ရောမယုံကြည်နဲ့ Believe it or not ပါနော်။ကြာဘူးတာတွေကိုပြန်ပြောပြတာပါ။ရှီအောင်ပစ္စည်းတွေကိုရှော့မတွက်နဲ့နော်။ပြူကကြည်တဲ့ငားယုံမှာလေယုတ်ကအခိုးခံရပြီးတော့အမေရိကန်ကိုရောက်သွားတာတောင်မြမပြည်ကိုကြမ်းကြမ်းဖက်ဖက်နဲ့ပြန်ရောက်လာတည်ရမဟုတ်လား။ရှီအောင်ပစ္စည်းတွေဟာအမှုပညာလက်ရမြောက်လေသူတို့ရဲ့အသက်ဝိညာဉ်တွေဟာရှင်တန်လေပါပဲ။အမှုပညာလက်ရမြောက်တဲ့ရှီအောင်ပစ္စည်းတွေအပေါ်မတော်မတရားပြုလုပ်ပြီးတော့ကျဲဝချမ်းသာလာတဲ့လူတွေဟာအဲ့ဒီရှီအောင်ပစ္စည်းတွေကြောင့်ပဲအလုံးစုံပျက်စီးသွားကြရတတ်ပါတယ်။ဒါကြောင့်ရှီအောင်ပစ္စည်းတွေကိုလက်လွတ်စပယ်ပြောဆိုမှုတွေ၊ကင်တွေအသုံးပြုမှုတွေကိုတတိထားရှောင်ရှားဖို့လည်းလိုအပ်ပါတယ်။အဲ့ဒီပစ္စည်းတွေရဲ့မူလပိုင်ရှင်တွေရဲ့ချိန်စာတွေ၊အခိုင်းအစီဖြစ်ဝိညာဉ်သွင်းထားမှုတွေကံမရအတတ်ပညာတွေနဲ့စီမံထားရှိမှုတွေလည်းရှိနေနိုင်ပါတယ်။တချို့ပစ္စည်းတွေဟာကိုယ်နဲ့ထိုက်မှသာခံစား권ခံစားထိုက်ပိုင်ဆိုင်권ရှိရာဖြစ်ပြီးတော့ကိုယ်နဲ့မထိုက်ဘဲခိုက်တဲ့တရှိပစ္စည်းတွေလည်းရှိနေတတ်ကြပါတယ်ရှင်။ဒီကနေ့မှာတင်ဆက်ပေးသွားတဲ့အကြောင်းအရာလေးကိုမူရင်းရေးသားသူကိုလည်းလေးစားစွာနဲ့ credit ပေးပါတယ်။အစုံတိနားထောင်ပေးခဲ့တဲ့သူအားလုံးကိုလည်းကျေးဇူးတင်ပါတယ်ရှင်။